Nghe bụng Tới sản bụng piếc đà bụng Thôi piếc đà đây mà thắp bị đó khoai lại đó ở tu ra kê số bị đó piếc đà đây là đi bị đó Tao biểu mục mà xí để piếc đà ở tu ra miêu đi để xí để sẽ để đi ra để piếc đà miêu đi xí để piếc đà đi ra để miêu sa nhà gì vậy bỏ Nó bị đó lúc gì nạp gì Tất cả này ra đây để khu mà tu Eri tất mà tu ra đi ngồi lại với nhà sắp ra cái cổ làm nhà cả thôi tốt đàn đi mà theo bị đó khó thà ra xí đấy số bao nhiêu ngày bông ye tất chả nó can đa này chỉ cả bao mà nạp chết đi rồi cháu can xí đó khai mà chết đi rồi cháu ngày ye tất của nó tâm mà luôn nhà u đấy can mồm mù đi đấy bỏ can số ra ô cụ tự u gì ye trên đây can mồm mà mù đi đấy có thể là mình như bị bia gì mà đi cả bị bia gì hả? Thì cái này mà xây dựng bị rồi, đó là ta này thì tôi là gì vậy cháu? Ở vị trí nghe trả đó sao? Tôi nói từ ở vị trí nghe mà con này phải trả, con này cả lười gì vậy này con này phải trả. Tôi tất cả là ở đâu phải khai ra đấy, ở đi để bù mà khai ra bù nó. Ở đó trong lúc ngày ấy mà can đào này chỉ cả phía đi về cháu, tất cả của ta mà biểu luôn nhà bù, lười tất cả là tìm hiểu bù mới xí bù đấy,အခုkhi tất cả đó, có đó nhà sao bây giờ mà quên cái,အခုquên bị cái nào thì ôngတရားđàn rồi về thì nó ta mà bị rồi biểu ra ra đấy,တရားđàn ông bù rồi mà bù yếu bù về xí đấy bỏ,တရားđàn rồi về biểu à, lười nên là thật đáng ra là sao thứ mà để nắp hồng ngồi chỉ lại mình solo xí lười anh nên ngã sẽ mà sao thứ mà để nắp gì cả để phải xí đấy đấy ấy đi để này trở lại lối xí tu tất đàn tu gì cho này anh nên ngã ya để xí đấy đi lối xí quá đào lên là nắp gì cho đó lười anh nên để ya mà tu đểအဲ့ဒီအချိုးစားနဲ့နှစ်နဲ့မြောက်ပြီးတော့တက်သွားမယ်နောက်လူတွေကတွက်တဲ့လူတွေကရေတွက်တဲ့တက်တန်းနဲ့ပြောမယ်ဆိုရင်၄နဲ့မြောက်သွားရမယ်စတုပါရိနတ်ပြေကအနှစ်9သန်းဆိုလို့ရှိရင်အဲ့ဒါကို၄နဲ့မြောက်သွားလိုက်လို့ရှိရင်တာဝရိန္ဒနတ်ပြေရဲ့လူတွေကတွက်တဲ့အသက်ကိုသိမယ်၄နဲ့ကြီးပဲမြောက်တက်သွားလို့ရှိရင်အဖြေထွက်လာပေါ့အဲ့ဒါကိုသင်ညိုကပြောတာတတော်စတုခုနံတာဝရိန္ဒနံတတော်စတုခုနံယာမနံဆို၄နဲ့မြောက်တာကိုပြောတာမှန်တော့ရှင်းကတော့သို့တော့တီကာကျမ်းဒီမှာနေနဲ့စာညင်းနဲ့စာတို့အဲ့ဒါတွေထည့်ပြောတော့နည်းနည်းရှုပ်ထွေးသွားမရှုပ်ထွေးဘဲနဲ့၄နဲ့မြောက်တယ်ဆိုရင်ဒါပြီးသွားလူသက်တမ်းကို၄နဲ့မြောက်လိုက်မယ်လူတွေရဲ့လူတွေကတွက်တဲ့သက်တမ်းကိုနတ်ဘုံတစ်ပုံနဲ့တစ်ပုံက၄နဲ့မြောက်ပြီးတော့တက်သွားလိုက်လို့ရှိရင်သူတို့ရဲ့အဖြေကရနိုင်တယ်အဲ့လိုသက်တမ်းတွေဟာတစ်ခုနဲ့တစ်ခုရှည်သွားတာဒါရိုးရိုးကုသိုလ်ကောင်းမှုပြုလုပ်တဲ့ပုဂ္ဂိုလ်တွေရဲ့ဖြစ်ရဘုံဌာနတွေပဲငရဲဘုံဆိုတာအလုံးလည်းသိတယ်ဒေဝဒုတသုတ်တံမှာဆိုလို့ရှိရင်ငရဲဘုံမှာငရဲကြသွားတဲ့ပုဂ္ဂိုလ်တွေကိုယမမင်းကြီးဆိုတာငရဲသားတွေကိုအုပ်ချုပ်နေတဲ့ယမမင်းကြီးဆိုတာရှိတယ်ယမမင်းကြီးကိုဘုရားစာပေမှာသူတော်ကောင်းလို့သတ်မှတ်တယ်။ဘာဖြစ်လို့လဲဆိုယမမင်းကြီးကငရဲပြေကြလာတဲ့ပုဂ္ဂိုလ်တွေကဲတင်လို့ရမယ့်ပုဂ္ဂိုလ်ကဲတင်ဖို့ဆိုတဲ့အနေအထားမျိုးနဲ့နေတာဆွဲချဖို့သူနေတာမဟုတ်ဘူးနော်။တွန်းပို့ဖို့နေတာမဟုတ်ဘူးအချွန်နဲ့မဖို့မဟုတ်ဘူးအစင်းကိုဘိမ့်တက်ပေးဖို့လားနေတာမဟုတ်ဘူး။ဒုက္ခမရောက်ထိုက်တဲ့ပုဂ္ဂိုလ်တွေကိုမရောက်အောင်ကဲတင်ဖို့ဆိုပြီးတော့ဖြည့်ရှင်းဖို့ဆိုပြီးတော့သူကလာပြီးတော့နေတာယမမင်းဆိုတာသူကသူတော်ကောင်းကြီးသူကအမြဲတမ်းတောင်းတတယ်တဲ့ငါလူဘဝဖြစ်ပါရစေဟုတ်လားငါလူဖြစ်တဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံပါရစေအဲ့ဒီဘုရားကိုလည်းပဲငါစိတ်ကကိုးကွယ်နေပါရစေလူလည်းဖြစ်တယ်ဘုရားလည်းပွင့်တယ်ဘုရားစီရောက်ချင်မှရောက်တာနော်အဲ့လိုပုဂ္ဂိုလ်လည်းရှိတယ်ဒါကြောင့်မို့လို့အကြောင်းဆိုတာအကုန်ပြည့်စုံအောင်လုပ်ရလူလည်းဖြစ်ရမယ်ဘုရားပွင့်တဲ့အချိန်နဲ့လည်းကြိုက်ရမယ်ဘုရားစီကိုလည်းတွားရောက်စီကပ်ရမယ်ဘုရားကလည်းတရားဟောရမယ်
ဘုရားဟောတဲ့တရားကိုလည်းသိပြရစေဟောအဲ့ဒါမှပြည့်စုံတယ်နော်ဆူတောင်းလို့ရှိရင်အဲ့ဒါလိုဆူတောင်းအောင်အဲ့ဒါလို तू ကအမြဲတမ်းတောင်းတတယ်လူဖြစ်ပြရစေလူဖြစ်နေတဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံမရစေဘုရားကိုလည်းစိတ်ကပ်ပြရစေဘုရားကလည်းသူ့ကိုတရားဟောပါစေဟောတဲ့တရားကိုလည်း तू နာပါရစေနာပြီးတော့လည်းသိပြရစေဟောဇမမင်းကြီးကအမြဲတမ်းဆုတောင်းတယ်ဒုစရိုက်လုပ်ငန်းတွေလုပ်ပြီးတော့ငရဲရောက်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ငရဲသားတွေကအဲ့ဒီငရဲကြလာတဲ့ငရဲကိုမယောင်မလည်နဲ့ရောက်လာတဲ့လူအစ်စ်တတ္တဝါအစ်စ်ကိုဇမမင်းကြီးစီခေါ်လာလို့ရှိတယ်ခေါ်လာတဲ့အခါကျတော့သူတို့ကဘာလုပ်တုံးဆိုရင်အရှင်မင်းကြီးဟောဒီလူဟာအမေကိုလည်းမပြုစုဘူးအဖေကိုလည်းမပြုစုဘူးဆွေတွေမျိုးတွေကအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုလည်းကိူးမဆိုင်ဘူးသမဏပြေမနာဆိုတဲ့ဘာသာရေးပုဂ္ဂိုလ်တွေကိုလည်းလေးစားမှုမပြုဘူးကုသိုလ်ကောင်းမှုလည်းမလုပ်ဘူးဥပုသ်လည်းမဆောင်ဘူးကောင်းမှုမလုပ်တဲ့ပုဂ္ဂိုလ်မကောင်းတဲ့ဒုစရိုက်တွေလုပ်လာတဲ့ပုဂ္ဂိုလ်သူ့ကိုအပြစ်ထန်ခတ်ပါလို့ဆိုပြီးသူစီလာပို့ကြတယ်ပို့ပြီဆိုတဲ့အတိုင်းပဲယမမင်းကြီးကမေးတယ်သူ့ကိုအေးမင်းလူပြေမှာပထမဆုံးနတ်တမန်ဆိုတာကိုမင်းတွေးခဲ့သလားလို့အဲ့ဒီမေးခွန်းကိုစမေးတယ်ဟိုလူကမတွေးခဲ့ဘူးတဲ့တမန်ဆိုတော့ဟိုလူကကြောင်တောင်ဖြစ်နေဘယ်ကတမန်တော်တုံးဆိုမတွေးခဲ့ဘူးတဲ့နော်အေးငါဆိုလိုတာကိုသိချာနားထောင်မင်းလူပြေမှာတဲ့အသက်အရွယ်ကြီး80 90အရွယ်ကြီးကခါရီကိုင်းလို့နားရီထိုင်းလို့ဆံမင်းတွေဖြူသွားတွေကျိုးအဲ့လိုအဖိုးအိုကြီးဖွားအိုကြီးတွေမင်းမမြင်ဘူးလားလို့ဆိုမြင်ဘူးပါလေအဲ့ဒီမြင်ဘူးတဲ့အချိန်မှာတော့ကတဲ့မင်းမစင်စားဘူးလားငါလည်းတနေ့ကျတော့အိုအောင်မှလို့မင်းမတွေးမိဘူးလားဒါဒီမစင်စားခဲ့ဘူးပါဘူးတဲ့မိမိလျော့ရောနေခဲ့ပါတယ်မိမိလျော့ရောနေတယ်ဆိုတာ तू ဘာမှမလုပ်ခဲနေတာပြောတာမဟုတ်ဘူးကုသိုလ်ကောင်းမှုတစ်စုံတစ်ခုမလုပ်တာစဉ်းစားရမှာကအော်ငါလည်းတနေ့ကျတော့အိုရအောင်မှာပဲအိုခြင်းတော်ကိုမလွန်မြောက်နိုင်သေးဘူးအေးမအိုခင်ငါကောင်းတာလေးတွေလုပ်အောင်မှာပဲဆိုတဲ့ကုသိုလ်လုပ်ဖို့ရအတွက်စိတ်ကိုဥမလဲဘူးကာမဂုဏ်အာယုံကိစ္စတွေနဲ့ပဲအချိန်ကုန်ပြီးတော့သွားတာကိုပမာဒလို့ခေါ်တယ်တဲ့နော်အဲ့ဒီလိုနဲ့အသက်မွေးဝမ်းကြောင်းကိစ္စတွေနဲ့စောင်းဝန်းနေရေးတွေနဲ့နေ့စဉ်ချုံကုန်ပြီးတော့ကုသိုလ်ကောင်းမှုလုံးဝမလုပ်ခဲ့ဘူးဆိုလို့ရှင်မမင်းကြီးကတနာညတာပြီးတော့ပြောတယ်အေးဒီတဲ့မင်းမေ့ခဲ့လို့မလုပ်တာတော့ဒီအကုသိုလ်အလုပ်တွေမင်းမိမိလျော်ရောနေခဲ့ပြီးလုပ်ခဲ့တာတွေကမင်းအမေကလုပ်တာလည်းမဟုတ်ဘူးအဖေလုပ်တာလည်းမဟုတ်ဘူးဆွေမျိုးတွေကလုပ်တာလည်းမဟုတ်ဘူးဘယ်သူကမှလုပ်တာမဟုတ်ဘူးမင်းကိုယ်တိုင်လုပ်တာအဲ့တော့မင်းကိုယ်တိုင်လုပ်တော့မင်းကိုယ်တိုင်ပဲခံစားရလိမ့်မယ်လို့ဒီလိုပဲပြောတယ်သူအမိန့်ချမှတ်ထားတာနော်အဲ့ဒီပထမတမန်အကြောင်းမေးတာမရတဲ့အခါကျတော့ကဲဒုတိယတမန်အကြောင်းတော့ဒုတိယတမန်ရောမြင်ခဲ့လားလို့ဆိုမမြင်ခဲ့ပါဘူးအေးမင်းနေမကောင်းထိုင်မသာဖြစ်လို့ကိုယ့်ရဲ့မစင်ညီကြီးတွေမှာလူနဲ့အော်ဟစ်ပြီးတော့အများကဝိုင်းထူမှထားနိုင်တဲ့လူနာကြီးကိုမင်းမမြင်ခဲ့ဘူးလားလို့ဆိုမြင်ခဲ့ပါတယ်အဲ့ဒီလိုမြင်တဲ့အခါမှာမင်းတိထပ်ပြီးတော့စဉ်းစားခဲ့ဘူးလားငါလည်းပဲတနေ့နာရအောင်ပါပဲနာခြင်းသဘောတရားကိုငါမလွန်မြောက်နိုင်သေးဘူးမနာခင်ကကုသိုလ်ကောင်းမှုတွေလက်အောင်ပါပဲဆိုတဲ့အတွေ့အလေးမင်းမပေါက်ဘူးလားဆိုမပေါက်ခဲ့မိပါဘူးတဲ့စာဝန်တွေရေးနေတဲ့အချိန်ကုန်သွားပြောလို့ပါလို့အာယုန်တွေထဲမှာပဲအချိန်ကုန်သွားခဲ့တယ်ဟောလူကဘလောက်ကြောက်စရာကောင်းတော့နော်လောကီစားတော့ပြီးတော့ဒီတိုင်းပဲအချိန်ကုန်သွားတယ်ကုသိုလ်ကောင်းမှုဆိုတာတခုမှမလုပ်ဘူးဒါနဲ့ယမမင်းကြီးကခုနလိုပဲပြောတယ်အေးမေးလို့မင်းမလုပ်ခဲ့တာမင်းလုပ်ခဲ့တဲ့အကုသိုလ်တွေကမင်းပဲလုပ်တာမင်းအမေတွေလုပ်တာမဟုတ်ဘူးအဲ့တော့မင်းလုပ်တာမင်းပဲခံရနိုင်မယ်နောက်တစ်ခါတတိယတမန်ရောမတွေ့ခဲ့ဘူးလားလို့ဆိုမတွေ့ခဲ့ပါဘူးအေးသိဆုံးသွားတဲ့လူတွေမတွေ့ခဲ့ဘူးလားလို့ဆိုတွေ့ခဲ့ပါတယ်အဲ့ဒီလူတွေတွေ့တဲ့အခါကျတော့
ငါလည်းပဲတနေ့သေးရအောင်မှလို့မတွေးဘူးလားတဲ့တွေးပြီးတော့မသေးခင်ငါကောင်းတာတွေလုပ်အောင်မှပဲလို့မစင်စားခဲ့ပြီးစဉ်းစားပြီးတော့ကောင်းတာတွေမလုပ်ခဲ့ဘူးလားဆိုတော့မေးလျော့ခဲ့ပါတယ်မလုပ်မိပါဘူးတဲ့ဟောဒီလိုပဲဖြစ်အဲ့ဒီကြတော့ယမမင်းကြီးကတမန်3ယောက်သူနာသူသေးဆိုတဲ့တမန်3ယောက်အကြောင်းမေးစစ်ပြီးတဲ့အခါကဲမင်းထိုင်တဲ့မင်းကအကယ်၍သူကကုသိုလ်ကောင်းမှုများရှိလို့ရှိရင်သူကဖော်ပြီးတော့ပေးတယ်ဖော်ပေးရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကကုသိုလ်ကိုတတိယပြီးတော့သူကံအရှိန်နဲ့လွတ်သွားတာယမမင်းကလွတ်ပေးတာမဟုတ်ဘူးနော်သူကကူညီုံတက်တက်ပဲသူကူညီဖို့လိုက်ရှာတာကူညီလို့မရဘူးလူကကောင်းတာလေးကတစ်စက်မှမတွေ့ဘူးမကောင်းတာတွေနဲ့တွေ့တော့ကဲမင်းထိုင်တဲ့မင်းကံလို့ဆိုတော့တခါတဲ့ငရဲသားတွေကသူ့ကိုဆွဲခေါ်သွားပြီးတော့ဘယ်ဘက်လက်ထဲမှာတန်ချောင်းကြီးထိုးထည့်လိုက်တယ်မိရဲနဲ့တန်ချောင်းကြီးထိုးထည့်လိုက်ညာဘက်လက်ထဲမှာတန်ချောင်းကြီးထိုးထည့်လိုက်တယ်ဘယ်ဘက်ခြေထောက်မှာတန်ချောင်းကြီးထိုးရိုက်လိုက်တယ်ညာဘက်ခြေထောက်မှာလည်းမိရဲတောက်နေတဲ့တန်ချောင်းကြီးထိုးရိုက်ပြီးရင်ဝမှာလည်းပဲတန်ချောင်းကြီးထိုးရိုက်လိုက်တယ်တဲ့တာမန်လူတယောက်ဆိုတော့သေမှာပေါ့ငရဲသားမသေဘူးတဲ့ဘာဖြစ်လို့လဲကံမကုန်သေးရင်မသေဘူးတဲ့ခံရဖို့တက်တက်ပဲဒီလိုမိပူနေတဲ့တန်ချောင်းကြီးရဲတောက်နေတဲ့တန်ချောင်းကြီးရင်ဝထိုးထားတော့မှမသေးဘူးတဲ့သူကအော်ဟစ်ပြီးတော့အတက်ကရှင်းနေတော့မယ်မောင်သက်ပြင်းဆိုတာငရဲပြေမှာရှိတာနော်ကံမကုန်မချင်းသူတို့ဘယ်တော့မှမသေးဘူးတဲ့အိုးအဲ့ဒီငရဲပြေမှာညှင်းဆဲလိုက်ပုံတော့အမျိုးမျိုးပဲဆောက်ထိုးဆွဲပြီးတော့ဓမ္မတွေနဲ့ခုတ်တယ်လှဲဆွဲပြီးတော့နွားလိုမောင်းတယ်မြေရလည်းပဲဟုတ်လားတန်ရဲနေမိရဲတောက်နေတဲ့တန်ဘူးမြေကြီးပေါ်မှာမိတော်ကြီးကိုတက်ခိုင်းတယ်မတက်ရင်နောက်ကရိုက်တယ်ဟောအဲ့ဒီလူတွေလုပ်ပြီးနောက်ဆုံးကြတော့ဘယ်ထဲပြစ်ချတော့ဆိုငရဲအိုးကြီးတွေပြစ်ချတယ်ငရဲအိုးကြီးတွေပြစ်ချပွက်ဆူးနေတဲ့ငရဲအိုးကြီးတွေကနေပြန်ပေါ်လာပြီးဆိုဆဲပြီးတဲ့အခါကျတော့အဝီစီငရဲကြီးတွေထည့်ပြီးတော့ပို့လိုက်ပြန်တယ်အဲ့ဒီလိုနဲ့ကံမကုန်မချင်းအဲ့ဒီပုဂ္ဂိုလ်ဟာအဝီစီငရဲထဲမှာဒီလိုပဲခံနေရတယ်အဝီစီဆိုတာတတ္တဝါတွေရဲ့အကြအလတ်လည်းမရှိဘူးမိထောက်တွေရဲ့မိမလောင်တဲ့နေရာမပူတဲ့နေရာဆိုတဲ့အကြအလတ်လည်းမရှိဘူးနော်ငရဲခံတဲ့တတ္တဝါတွေကလည်းပြည့်နေအဘူးထဲမှာအခလေးတွေထည့်ထားသလိုပဲတဲ့ပြည့်နေဒါကြောင့်အဝီစီလို့ခေါ်တာမိတော့တွေကလည်းစင်စက်မပြတ်အကုန်လုံးဟုံးဟုံးတောက်နေတယ်ချမ်းသာဒုက္ခရတဲ့အကွက်ကလေးဆိုတာလည်းတစ်ခုမှမရှိဘူးအေးတခါတရံကျတော့အဲ့ဒီငရဲက၄တောင်အဆောက်အအုံကြီးတဲ့အကြီးကြီးတယူဇနာရှိတဲ့၄တောင်အဆောက်အအုံကြီးတန်မိုးတန်ကာတန်ခင်းနဲ့တန်တကားကြီးတွေတက်ထားတာနော်တန်တကားကြီးတွေတက်ထားတာတခါတရံကျလို့ရှိရင်အဲ့ဒီတကားကြီးတွေကဂျောင်းဆိုပြီးတော့ပွင့်လာတဲ့အခါကျတော့ငရဲသားတွေကအဲ့ဒီကနေထွက်ပြေးကြတာလေလွတ်မလားလို့မလွတ်ဘူးတက်အဲ့ဒါဒုက္ခပေးတာတကားကိုဖွင့်ပေးလိုက်ပြီးထွက်ပြေးတဲ့ကောင်လေးပို့ပြီးတော့အရိုက်ခံရပြန်အဲ့လိုနဲ့ပဲဒုက္ခတွေရောက်ပြီးတော့လွတ်ထွက်သွားတဲ့ကောင်လည်းငရဲအိုးတဲ့တခါပြစ်ချခံရပြန်တယ်အဲ့လိုငရဲခံရတဲ့ဘဝဟာဒုက္ခရောက်ပြီးတော့အခုလိုငရဲခံရတယ်ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်ကဒေဝဒုဒသုတ်တံမှာဟောထားတာရှိပါတယ်ဒေဝဒုဒသုတ်က2သုတ်ရှိတယ်အင်္ဂုတ္တထဲမှာ1သုတ်မစ္စည်းမနိကေမှာ1သုတ်အဲ့ဒီ2သုတ်ကိုဖတ်ကြည့်လို့ရှိရင်တော့ငရဲအကြောင်းသိကောင်းစရာတွေအကုန်ပြည့်စုံအောင်သိနိုင်ပါလိမ့်မယ်ဘုရားမြတ်စွာဟောထားတဲ့အတိုင်းပဲအဲ့ဒီလိုမကောင်းမှုအကုသိုလ်တွေလုပ်တဲ့ပုဂ္ဂိုလ်တွေခံရတဲ့နေရာငရဲဆိုတာအမတန်ကြီးမားတဲ့အပြစ်ထိုငရဲတဲ့နည်းနည်းသက်သာတာကြည့်လိုက်လို့ရှိရင်တိရစ္ဆာန်တိရစ္ဆာန်တွေခံနေရတာတော့အားလုံးမြင်ဘူးကြပါလိမ့်မယ်လူတွေစားဖို့အတွက်နေ့စဉ်ကြက်တွေဝက်တွေတိရစ္ဆာန်တွေတပ်ဖြတ်နေတာလဲတာမှမဟုတ်ပဲနဲ့နော်ကြက်တွေကိုခြေထောက်ကျုံးနဲ့ခြီးပြီးတော့ဆွဲပြီးတော့စပိတ်နောက်ကတင်ပြီးတော့နင်းသွားတာမမြင်ရင်အဆုံးဝက်တွေကျိုးတုပ်ပြီးတော့ဟုတ်လားမော်တော်ဆိုင်ကယ်ချိတ်ဆွဲသွားတာတွေမမြင်ရင်အဆုံးနော်ဘယ်သူကမှဟဲ့မလုပ်ပါနဲ့လို့ကာဝယ်ပေးမဲ့လူမရှိဘူးတဲ့တိရစ္ဆာန်တွေရဲ့ဘဝဟာဘလောက်တနာစရာကောင်းတယ်
အဲ့ဒါလူတွေနဲ့နီးလို့လူတွေကညှင်းဆဲခံရတဲ့တိရစ္ဆာန်တွေသာတွေ့ရတာတောထဲမှာအာဖရိကတောရိုင်းထဲမှာကြီးကြည့်လိုက်အောင်တိရစ္ဆာန်တွေဟာသက်သာလားဆိုမသက်သာဘူးရှင်သေးစာကြားစာဖြစ်ပြီးတော့သေးနေကြတာအကုန်ဒီကောင်မှလွတ်တယ်လို့မရှိကြဘူးရေထဲဆင်မိချောင်းစာဖြစ်တယ်ဒါမိချောင်းကရောသူရောလွတ်လားဆိုမလွတ်ဘူးသူ့နဲ့ရန်သူနဲ့ပဲသူကရှေးကကောင်စားသူ့ကိုနောက်ကကောင်ကလုံးနဲ့အဲ့လိုအညမညခါရိကဒုက္ခလခါရိကတရိစ္ဆာန်ဘဝကြည့်လိုက်မယ်ဆိုရင်လည်းတကောင်တကောင်စားပြီးတော့အားရှိတဲ့ကောင်ကအားနည်းတဲ့ကောင်ကိုတတ်ဖြတ်စားတောက်နေတဲ့ဘုံဘဝကြီးအလွန်ကြောက်စရာကောင်းတယ်တဲ့အကုသိုလ်တွေအဲ့ဒီလိုဘုံဘဝတွေပြိတ္တာဘဝကြည့်လိုက်လို့ရှိရင်စားရမဲမဲတောင်းရမဲမဲဘိုက်ဘူးနံကားမျက်လုံးကကြောပေါ်ရောက်လို့ရောက်နှစ်ဖူးပေါ်ရောက်လို့ရောက်နော်ကမောက်ကမတွေဖြစ်ပြီးတော့နေရတဲ့ဘဝမျိုးကြီးဒါကိုလူတွေကကြောက်ပြီးတစ်စေ6တယ်ဆိုပြီးတော့လန့်နေကြတကယ်ကတော့သူတို့ဘုံဘဝကိုကြောက်စရာဘုံဘဝကြီးတွေဖြစ်ကြတာနော်အဲ့ဒီလိုဘုံဘဝတွေကနေလွတ်လာပြန်တဲ့အခါကျတော့လူဘဝရောက်ကောင်းတဲ့ဘဝလေးရောက်လို့ကောင်းတဲ့အခြေအနေလေးပြီးတဲ့အချိန်မှလည်းပဲမိမိလျော်ရောနဲ့ကုသိုလ်ကောင်းမှုမလုပ်ဘဲနဲ့အကုသိုလ်တွေဆက်လုပ်သွားလို့ရှင်တခါသွားပြန်ရောငရဲဘက်ကိုအောက်ကိုပြန်ရောက်သွားပြန်တတ်တယ်အေးဒါကြောင့်မို့လို့ဘုရားမြတ်စွာက32ဘုံဆိုတာဟောထားတာဟာကိုရောမြတ်ကိုရောတိုင်းကံတရားတွေရဲ့အကြောင်းကိုသိရှိပြီးတော့ထိုကံတရားတွေလုံနေတဲ့ပုဂ္ဂိုလ်တွေဟာဘယ်ကံကိုလုပ်ရင်ဘယ်ဘုံသွားတယ်ဆိုတာကိုယ်တိုင်သိတယ်ဟိုသမထကျင့်စဉ်ကျင့်လို့မေတ္တာကရုဏာမုဒိတာဥပေက္ခစတဲ့ဘာဝနာတရားတွေပွားလို့ကတိုင်းစားတဲ့သမထကျင့်စဉ်တွေကိုကျင့်လို့ဇံပင်ရှင်တွေပေါက်ရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့ဗြဟ္မပြေရောက်ပြီးအသက်တွေရှည်ကျင်တိုင်းရှည်နေတယ်တခါထို့အတူယုတ်တရားတွေကိုဆွဆွယုံမုန်းပြီးတော့ပိစမဇံကိုတိုးမြင့်ပွားတဲ့ပုဂ္ဂိုလ်တွေကြတော့ယုတ်တရားမရှိတော့တဲ့အရူပဘုံမှာရောက်နေတယ်လို့ဒီလိုတ attva မျိုးတွေကလည်းလောကမှာရှိသေးတယ်ချမ်းသာဒုက္ခရနေတဲ့တ attva ကမ္ဘာလောကကြီးတစ်ခုလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်32ဘုံဟာတ attva မျိုးစုံတို့ရဲ့ချင်းလီဖြစ်တည်ရာဖြစ်ပြီးတော့မိမိတို့ကံအားလျော်ဆိုတာတ attva တွေကတန်တရားထဲမှာလက်ပတ်နေကြတယ်ဆိုတဲ့အကြောင်းအဘိဓမ္မာရှုထောင့်ကနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်နော်ကံတရားအဓိကပဲကံတရားကနေဖန်တီးထားတဲ့ပရိသတ်တွေအားလျော်ဆိုတာထိုဘုံဘဝမှာတ attva တွေဖြစ်ကြရတယ်ဖြစ်လာတဲ့ဘုံဘဝမှာကုသိုလ်ကောင်းမှုကိုမလုပ်နိုင်မဲ့နဲ့အကုသိုလ်တွေကိုဆက်ပြီးတော့လုပ်နေမယ်ဆိုလို့ရှိရင်ဒီတန်တရားဝတ်ထဲမှာတည်ငြိမ်မှုရမှာမဟုတ်ပါဘူးဒါကြောင့်မို့ဗမာပြည်မှာဗမာစာထဲမှာအဆိုစကားတစ်ခုရှိတယ်ဗြဟ္မပြည်မှာတဝင်းဝင်းဝယ်စခြင်းမှာတရှုပ်ရှုပ်ဗြဟ္မဘဝကနေပြီးတော့ချက်ချင်းကြီးဗြဟ္မာတွေရဲ့သမထကျင့်စဉ်ရဲ့စွမ်းအားကုသိုလ်ကအမတန်မှပြင်းထန်လို့ဗြဟ္မပြည်ကတေးသေးတင်ချင်းတော့ဝက်တော်မဖြစ်နိုင်ဘူးပေါ့လူဘုံဖြစ်စေနတ်ဘုံဖြစ်စေတဘုံဘုံမှာဖြစ်ပြီးတဲ့နောက်တတိယဘဝကြတော့မှတော့ဝက်ဘဝဖြစ်ဖို့ရမလွတ်သေးဘူးတဲ့။ဘာဖြစ်လို့မလွတ်သေးတာတော့ဆိုအတွင်းသဏ္ဍာန်မှာမရှင်းသေးဘူးတဲ့။ဘုန်းကြီးတို့တွေအတွင်းရှင်းအောင်အရင်လုပ်ရမယ်။အတွင်းထဲမှာရှုပ်နေတယ်။အဲ့ဒါကအဓိကပဲ။အတွင်းကအရှုပ်တွေဆိုတာဘာတွေတော့ဆိုရင်လောဘဒေါသမောဟစတဲ့ကိလေသာတွေပဲ။အဲ့ဒီလောဘဒေါသမောဟစတဲ့ကိလေသာတွေရှိနေသေးတယ်မြတ်အမှားယွင်းဆိုတဲ့မကောင်းတဲ့ကံတွေကိုလုံးမိနေဥမှာပဲလုံးမိနေသေးသမျှတန်တရားထဲမှာ30ဘုံမှာလှည့်လည်ပြီးတော့ကောင်းတာလုံးပြီးတဲ့အလှည့်ကောင်းတဲ့ဘက်ရောက်သွားလိုက်မကောင်းတာလုံးပြီးတဲ့အလှည့်မကောင်းတဲ့ဘက်ရောက်လာလိုက်တဲ့စုံကြီးဆန်းကြီးအတိမကျဘဝခရီးမှာဒီလိုရှောင်လန်းနေကြရအောင်မှာဆိုတာဘုရားမြတ်စွာရဲ့အမြင်အရာ30ဘုံဝါဒဟာကံပေါ်မှာအခြေတည်နေသည့်အတွက်ကြောင့်မိမိသာလင်ဗราဏပဲအဓိကကတော့မိမိသာလည်းဗราဏမိမိကောင်းလို့ရှိရင်ကိုကောင်းရင်ခေါင်းပဲမှမရွေ့ဆိုတာနော်ဆရာတော်ကြီးဘာပြောတာလဲခေါင်းမရွေ့ဘူးဆိုတာဘာပြောတာတော့ဆိုလူတွေမှာကြည့်လိုက်လို့ရှိရင်လေကိုမကောင်းသည့်အတွက်ကြောင့်ခေါင်းကရွေ့သွားတယ်တော့ကြခွေးကောင်းကြီးဖြစ်လိုက်တော့ကြနွားကောင်းကြီးဖြစ်လိုက်တယ်ခေါင်းတွေကအမျိုးကိုစုံနေတာပဲနော်လူကောင်းလေးကြီးဖြစ်တာမဟုတ်ဘူးတခြားကောင်းကြီးတွေပါတက်လာဂျိုးပါတဲ့ခါပါလိုက်အဲ့ဒါတို့ကိုကောင်းဖို့ရအမတန်အရေးကြီးတယ်ကိုကောင်းဖို့ဆိုတာကိုယ့်ရဲ့နှလုံးအစ္ဆဒလေးထဲမှာအရေးကြီးတယ်30ဘုံရှိသလားမရှိဘူးလားဆိုတာအရေးမကြီးဘူးကိုယ့်ရဲ့နှလုံးသားထဲမှာအကုသိုလ်တရားတွေမဖြစ်ဖို့ဆိုတာအမတန်မှအရေးကြီးတယ်ဆိုတာကိုယ်စီကိုယ်ငါသဘောကျပြီး
အကုသိုလ်တရားတွေဖယ်ရှားနိုင်အောင်ကုသိုလ်တရားတွေကြိုးစားနိုင်အောင်တိုးပွားနိုင်အောင်ကြိုးစားကြင်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်း